ဒါတွေကလူတွေကအကြောင်းမဲ့စိုးရိမ်နေတာမဟုတ်ဘူးညာအခုကလူတွေကဘာပြောကျင်နေတာလဲဆိုတော့ကိုယ့်ပြည်နယ်နဲ့ကိုယ်တိုင်းရင်းသားတွေအနေနဲ့လွတ်မြောက်တိုက်တယ်ဆိုတာနားလည်ပါလေသို့တော်ညာလဲပြည်နယ်တစ်ခုချင်းလွတ်မြောက်သွားရုံနဲ့တော့ဘာမှမလွတ်မြောက်ဘူးမှာလူလူတွေမလွတ်မြောက်သေးလို့ရှင်မင်းတို့လည်းမလွတ်မြောက်တော့အခြားတစ်ဖက်ကပြောလို့ရှင်ဗမာပြည်မှာစစ်ကောင်စီစစ်အာဏာပိုင်စနစ်ကိုနော်ကျွန်တော်တို့မြေမြုပ်တင်းညုံမပြစ်နိုင်စစ်တပ်ကိုနိုင်ငံရေးကနေပြီးတော့ဖယ်ရှားမပြစ်နိုင်လို့ရှင်ဖက်ဒရယ်ဒီမိုကရေစီဆိုတာအိမ်မဲမဲလို့ရမှာမဟုတ်ဘူးစိတ်ကူးလို့ရမှာမဟုတ်ဘူးအဲ့ဒါကိုလူလူကစိုးရိမ်နေတာပါစိုးရိမ်တိုက်တဲ့အခြေအနေလည်းရှိပါဒါပေမဲ့အဲ့ဒီလိုအနေအထားတွေရှိနေတဲ့အောက်မှာကျွန်တော်တို့ဆက်ပြီးတော့နော်စောင့်ကြည့်ဖို့လိုအပ်တယ်နော်နောက်ဖြစ်နိုင်ခြေရှိမှုတွေလည်းကျွန်တော်ထည့်သွင်းတွေ့ချက်ဖို့ဘာကြောင့်လဲဆိုတော့ကိုယ့်ဘာသာကိုဘာပဲဖြစ်ကိုအားကိုကိုနော်ကိုယ့်ပြည်နဲ့ကိုယ့်ဒေသလွတ်မြောက်အောင်လို့ဆက်ပြီးလုပ်ကြအောင်အဲ့လိုကိစ္စတွေအတွက်လဲကျွန်တော်တို့ဟိုပါပေါ့ဟိုအားကျစရာနော်ကောင်းတဲ့တိုးတက်မှုတွေကျွန်တော်တို့အများကြီးတွေ့ရအောင်โอเคဆရာဒါမြောက်ပိုင်းညတော့တုတ်ဖွယ်နေAA ဖဲချင်နေပေါ့နော်ကျန်တဲ့ဟာနည်းလည်းဆယ်မဟုိတ်တ်တလာို့ပေါ့ဆိုတော့ AA ကကျွန်တော်ထူတာအရင်တပြည့်မှလည်းကျွန်တော်ပြောခဲ့ပါတယ်ဆရာတော့သတိပေးလိုက်သေးတယ် AA အပေါ်ကချင်းပေါ့နော်ချင်းကအစိုးရဖွဲ့တာတော့စသဖြင့်အခုဆိုရင်သူတိုက်ပွဲညှိသွားပြီတန်မကြတော့သူချင်းချင်းပေါ်တိုက်မှုတွေဖြစ်နေတယ်အဲ့ဒါကတော့ကျွန်တော်တို့ဘယ်လိုပြောချင်လဲဆရာအဲ့ဒါကတော့ကျွန်တော်သတိထားပါတယ်အဲ့လိုမဖြစ်အောင်အဲ့ဒါတော့သတိထားဖို့လိုတာပေါ့ဗျာသတိထားဖို့လိုတာပေါ့ဆိုတာကဟိုဒီနေ့ကာလမှာဒေသတစ်ခုချင်းရနော်လွတ်မြောက်ပြီဆိုလို့ရှိရင်အဲ့ဒီဒေသကိုကျွန်တော်တို့ကဖက်ဒရယ်ဒီမိုကရေစီအခြေခံနဲ့ကျွန်တော်တို့ဆက်လက်ပြီးတည်ဆောက်နိုင်မှုအတွက်ကြိုးပမ်းရမယ်ဆိုတာသဘောပေါက်ပါတယ်သို့တော်ကြလဲချင်းပြည်နယ်မှာလဲဒီနေ့ဒီပြည်နယ်မျိုးတော့ဟာခါလည်းမသိမ့်နိုင်သေးပါဘူးဟုတ်တယ်နော်နောက်ပြီးတော့ကြံတဲ့ချင်းပြည်နယ်ကမြို့ကြီး၅မြို့လည်းကျွန်တော်မသိမ့်နိုင်သေးပါဘူးနော်နယ်မြေတွေသိမ့်ထားတယ်ဆိုပေမဲ့ရှစ်ကောင်စီစခန်းတွေရှိသေးတယ်ဒါပေမဲ့အဲ့ဒီမှာနော်အာကျွန်တော်တို့ဂျာကာလာနော်ဖက်ဒရယ်ဖွဲ့စည်းပုံရေးဆွဲမယ်ဆိုတဲ့အကြောင်းပြချက်နဲ့နေရာဥမှုတွေနေရာလူမှုတွေဖြစ်လာတဲ့ကိစ္စကတော့တော်တော်စိတ်မကောင်းစရာကောင်းတဲ့ကိစ္စပဲဟုတ်ဟုတ်အဲ့တော့ကျွန်တော်ကတော့ဒီကိစ္စနဲ့ပတ်သက်လို့သဘောထားတော့ရှင်းရှင်းပဲเนาะတိုင်းနာလဲနိုင်ငံဖွဲ့စည်းနေတဲ့ကိုယ့်ပြည်နယ်အတွင်းမှာရှိနေတဲ့စစ်ကောင်စီရဲ့အင်အားတွေအားလုံးကိုเนาะချိန်မုံတုတ်တင်ပြဖို့အရင်ဆုံးလိုတယ်ဂျာကာလာဖွဲ့စည်းပုံဒီเนาะဂျာကာလာအစိုးရတွေเนาะသူဖြင့်ဖွဲ့စည်းပုံကိစ္စတော်တော်ရှုပ်တယ်အဲ့ဒီကိစ္စတွေကိုအကြောင်းပြုပြီးတော့ချင်းချင်းကွဲကြပြဲကြတဲ့ကိစ္စမဖြစ်ကြပါစေနဲ့လို့ကျွန်တော်ကတော့မြစ်တဲ့ဟက်ဆံပါတယ်เนาะโอเคเนาะအဲ့ဒီကိစ္စကိုအကြောင်းပြုပြီးတော့ချင်းမှာတိုက်ပွဲကငြိမ်သွားတဲ့အပြင်အချင်းချင်းเนาะပြန်ပြီးတက်ရမယ့်အနေအထားတွေပေါ်လာတာတော့အလွန်စိတ်မကောင်းအနေဥတော်လိုင်းရေးအတွက်အလွန်စိတ်မကောင်းစရာကောင်းတဲ့ကိစ္စเนาะโอเคအဲ့တော့ချင်းချင်းအညော်ောင်းဘောဒီကိစ္စဟုတ်ညနေအဲ့လလေိုကြအဲ့ာလိုတော့ဟုတ်ဒါပေမဲ့ဟိုကပေါ့နယူတော်လန်ရေးရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စမှာတိုးတက်ဖို့အမျှော်များကိုကျွန်တော်ကတော့မြင်နေရပါတယ်ဟုတ်အထူးသဖြင့်ဒီနေ့မနေ့ဟုတ်အဲ့ဒါကျွန်တော်အဲ့ချင်းပြီးတော့တစ်ခုပြီးတစ်ခုပြောချင်လို့ချင်းပြီးတော့ကချင်မေးချင်လို့ခုနကရှင်းမြောင်းမှာရသွားပြီမယ်ကချင်ကအဲ့ဒီကတခြားလိုတစ်ဖြည်းဖြည်းပုံမှန်ပေါ့နော်စကန်သေးတာတော့မျိုးသေးတာတစ်ခုပြီးတစ်ခုသွားတယ်ဆိုတော့ဒီနေ့ပဲစကန်းစနကူတပြိုင်တည်းသိတယ်ဆိုပြီးတော့ကျွန်တော်သတင်းတက်လာပြီဆိုတော့ KIA ရဲ့စွမ်းဆောင်ရည်နဲ့ဘယ်လိုခေါ်မလဲနိုင်ငံရေးရည်ချက်ပေါ့နော်သူထူလာတော့ကျွန်တော် KIA ပဲဒီ NUG ကောက်ွယ်ဝင်ကြီးတို့ပါတော့ရှေ့တန်းခေါ်တာရှေ့တန်းလိုက်ပြတာတော့ KIA ပဲရှိတာပေါ့ဆိုတော့ KIA ရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးဘယ်လိုမြင်လဲကြည့်ကဲရဲစွမ်းဆောင်ကြီးရတော့ဗျာသူကဟိုဘောနိုင်ငံရေးအစဉ်လာကြည့်ပြီးတော့တန်တန်းရင်ဆုံးကျွန်တော်တို့လက်နက်ကင်ခွဲစီတစ်ခုဖြစ်တဲ့အခါကျတော့သူကစစ်ကောင်စီရဲ့သဘောတဘာဝနဲ့နှိပ်ပြရည်ကိုကြုံပြီးသားဗျာအဲတခုတော့ရှိတယ်ပေါ့နော်မြောက်ပိုင်းညီနောင်သုံးဘွဲ့လူတော့ဒီလျှက်တစ်ပြက်ထိုးစစ်တီနဲ့ကျွန်တော်တို့စခန်းသိမ်းတိုက်ပွဲတွေနော်ကြီးညာပြီးမလုပ်ခဲ့ဘူးပေါ့
ဒါပေမဲ့အဲ့ဒီကာလာအဲ့ဒီနေ့ရက်တွေဟာပြောင်းလဲသွားပါတယ်အခုသူကတုံညာခွန်တုံညာ3ဆိုရဲဟုတ်3လပိုင်း9ရက်နေ့အစီအစဉ်တရားကိုပေါ်ထုတ်လိုက်အဲ့ဒီအစီအစဉ်တရားပေါ်ထုတ်လိုက်တယ်ဆိုတာကဟောအဲ့ဒါနဲ့ပတ်သက်လို့နော်ဒီနေ့မနေ့6နာရီရစပြီးတော့ကျွန်တော်တို့ပထမအဦးဆုံးကျွန်တော်တို့လိုက်စားကိုဝိုင်းပတ်ထားတဲ့ကာကင်းစခန်း12ခုကိုတပြိုင်တည်းတည်းထိုးနဲ့တိုက်ခိုက်တစ်ချိန်တည်းမှာကျွန်တော်တို့ဝိုင်းမော်မှာရှိနေတဲ့နော်အစိုးရစစ်တပ်ကိုလည်းတော်တိုက်ခိုက်တယ်။နောက်မြစ်ကြီးနားလေတာစခန်းကိုတောင်းမှသူကဒီဒုံးလဲနဲ့ပြစ်ခတ်တာတွေဘာတွေတွေ့လာ။နောက်တစ်ခုကကချင်ပြည်နယ်မှာအရေးကြီးဆုံးနေရာဖြစ်နေတဲ့နော်အကျိုးစီးပွားဆိုင်ရာနော်စုံဖြစ်တဲ့ဖားကန့်မှာလေသူကဖားကန့်စခန်းတစ်ခုလုံးမှာဖားကန့်ဗျူဟာစခန်းတစ်ခုပဲခြံတယ်ဟုတ်တယ်အဲ့တော့သူကတော့ဟိုဒါကူစစ်စင်ရေးလှုပ်ရှားမှုကြီးတရအနေနဲ့သူကမဖော်ပြပါဘူးနော်သို့တော်ညာလေဥတီကျဲကတော့ကျွန်တော်တို့နော်အဲ့ဒီတစ်တုံညာနှစ်ခွန်လိုပဲသူကသူ့ဒေသတွင်းမှာရှိနေတဲ့အစိုးရစစ်စခန်းတွေကိုမြစ်ကြီးနားအထိဥတီပြီးတော့တိုက်တော့မယ်တိုက်ဖို့အတွက်ပြင်ဆင်ထားပြီဆိုရက်လက္ခဏာတွေ့ရတဲ့အတွက်တော်ဝန်တာစရာကောင်းတဲ့အခြေအနေတရားဖြစ်ပေါ်တူဝမှုတရားလို့ကျွန်တော်တို့သုံးသပ်ပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့နော်ဟုတ်ကဲ့ဆိုတော့ဟုတ်ကဲ့ဟုတ်လေကချင်ပြီတော့ကျွန်တော်ဒီအောက်ဖက်ဆင်းချင်တယ်အခုဒီတောင်ပိုင်းဟုတ်နော်ကရင်ဒီကရင်ကတော့ကျွန်တော်ပုံမှန်သွားတာပေါ့အညာလည်းလည်းမရှိလို့ပြန်အညာကကျွန်တော်တလောကကျွန်တော်ကောလင်းကြာသွားတော့လဲကျွန်တော်စိတ်မကောင်းဖြစ်ရတော့ပေါ့နော်အခုကနီကိုသေးဖို့ပြင်နေတယ်ဆိုတော့သတင်းတွေကြီးကြပ်ထွက်နေတယ်အညာရဲ့လှုပ်ရှားမှုကဟိုတက်လာတယ်ထင်တယ်ကျွန်တော်ထင်တာအညာရဲ့အညာကအခုအချိန်ရောက်မှကျေပြန့်တဲ့ပျောက်ကြားစစ်ပွဲကိုပြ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 တိုက်ခိုက်လာနိုင်တဲ့အချိန်ဖြစ်ပါတယ်သူ့မှာကလက်နဲ့ကြီးမပြောနဲ့ကြီးစံအောင်ပြအောင်ကျွန်တော်တို့မဖြစ်တင်နိုင်တဲ့အတွက်ကျွန်တော်တို့ကောလင်းတော့ပြန်ပြီးလက်လွတ်လျရတဲ့အနေထားပေါ့ဗျအဲ့တော့ကျွန်တော်အဲ့ဒီတော့လည်းပြောခဲ့ပါအဲ့ကျေပြန့်တဲ့ပျောက်ကြားစစ်စခန်းကိုအခုမှကျွန်တော်တို့ဖြိုင်မြိုင်လေးကျွန်တော်တို့ဟိုတိုက်ခိုက်လာနိုင်တဲ့အချိန်ကြီးရှိလာတာပေါ့ဗျတော့စီးစီးအောင်မှုရောတော့ဟိုအဲ့ဒီကျွန်တော်တို့စခန်းသိမ်းတဲ့တိုက်ပွဲတွေဘာတွေရောတော့တော်တော်လေးလုလာနိုင်တဲ့အတွက်အညာတော့အခုတော့ကြောက်ကြားရှိလှုပ်ရှားမှုကြီး ਨੇ ညှုံးထလာပြီလို့ကျွန်တော်ပြောချင်ပါတယ်။ဟုတ်မျိုးသိင်းလို့ပြောတယ်။မျိုးသိင်းတဲ့အဆင့်ကဟိုတခြားချက်လက်တွေလိုပါတယ်။ဥပမာဆိုကြပါစို့ညီနောင်သုံးဘွဲ့ရတဲ့လက်နက်တွေကတော့ကျွန်တော်တို့စစ်တပ်ပိုင်ဆိုင်တဲ့လက်နက်တွေရဲ့သုံးပုံနှစ်ပုံလောက်ရောက်သွားပြီလို့အောင်းမိပါတယ်။ဒါပေမဲ့ကောလင်းသိမ်းထားတဲ့ချိန်မှာအဲ့ဒီက PDF တွေကြီးစံပြနေတဲ့ကိစ္စတော့ဘယ်ကမှကြီးစံလဲမလာဘူးတဏှတလက်မှလည်းမလာဘူးပြောချင်တဲ့အတိတ်ပဲကတိုင်းသားလက်နက်ကိုက်ဖွဲ့စည်းတွေတင်စီရတဲ့လက်နက်တွေကိုစကိုင်းကျွန်တော်တို့စကိုင်းမခွေးမန္တလေးဒေသတွေကိုတွတ်သွင်းပြီးကိစ္စကိုဒီညီနောင်သုံးဘွဲ့ကဘာဒီကြောင့်များကျွန်တော်နှောက်နှေးနေကြတာနော်ကျွန်တော်တို့မူဆယ်မန္တလေးကာလန်ညာရထားညရမယ်အကျိုးမြတ်ဒီပေါ်မှာများမျောလင့်နေကြတာဒါပေမဲ့ကျွန်တော်ခုနပြောခဲ့တယ်လို့ပဲเนาะကျွန်တော်ခုနပြောခဲ့တယ်လို့ပဲစစ်ကောင်စီကိုနေပြည်တော်ကနေပြီးတော့ကျွန်တော်တို့မောင်းမထုတ်နိုင်ချင်းဘယ်တိုင်းသားအင်အားစုမှเนาะကျွန်တော်တို့ရင့်မှုလို့မရပါဘူးပုံမှန်ပြီเนาะအဲ့ဒီမှာစစ်ကောင်စီကအခုသူ့ရဲ့အကြမ်းဖက်လှုပ်ရှားမှုတဲမှာအဓိကပြစ်ကွင်းကစကိုင်းမန္တလေးစကိုင်းမန္တလေးမကွေးပဲအဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ဒါဘာဖြစ်လို့လဲဆိုတော့အစင်လာရှိပြီးတော့နော်အလွန်နိုင်ငံရေးနိုးကြားတက်ကြွတယ်လူလူဖြစ်နေတဲ့အတွက်အဲ့ဒီလူလူသာထကြွလို့ချင်းသူဘယ်လို့မှဗမာပြည်ကိုထိန်းလို့ရမှာမဟုတ်ဘူးဆိုတာသိတဲ့အတွက်သူကအမုန့်ချင်းနော်စစ်စင်းကြီးကြီးကြောင်ချင်းအခုတခုကဒီညီတော်သုံးဘွဲ့ကနော်စီးအောင်ဘွဲ့ရတယ်ဂျင်းနတ်စရာကောင်းတယ်တိုးတော့အဲ့ဒီကအောင်ဘွဲ့ရဲ့သိမ်းစီရမိတဲ့
လက်နဲ့တတော်မှကျွန်တော်တို့ရအောင်ပျောက်အောင်ပို့မပြီးဘူးဆိုရင်တော့နော်စီးချင်ဝင်ကြတော့နော်တနည်းတပုံနော်စောင့်နေပါအဲ့ဒီကိစ္စကိုညီနောင်သုံးဘွဲ့အနေနဲ့အသေးချာအလေးနဲ့စဉ်းစားပြီးဘူးနော်အရေးကြီးတယ်ပြီးပြောတယ်နော်အဲ့ဒါမှကျွန်တော်တို့အညာဒေသကမလုပ်နိုင်ဘူးဆိုအညာဒေသကကျွန်တော်တို့စကန်းသိန်းမြို့သိန်းတိုက်ပွဲကြီးဆင်နွှဲနိုင်မှာဖြစ်ပါတယ်။ဟုတ်။ဒါပေမဲ့အခုအညာဒေသတစ်ခွင်လုံးကြီးလိုက်တဲ့အခါမှာအညာဒေသရဲ့နော်ကျွန်တော်တို့ဒီဟိုပါပေါ့မြို့နယ်အဲ40လောက်အခုကထကြွလဲ။ဟုတ်တယ်။နော်။ဘာတွေနဲ့ပဲထကြွနေရတာလဲဆိုတော့နော်လက်လုံတနတ်နေကျွန်တော်နိုင်နေပဲမိုင်းစစ်ပွဲဆင်နွှဲနေတာ။အဲ့ဒီအချိန်ကြီးကျော်လွားဖို့ကညီနောင်သုံးဘွဲ့ရဲ့အကူအညီတွေလိုတယ်။အဲ့ဒါတွေကိုလက်တွေ့ဘယ်လိုလုပ်ပေးကြမှာလဲဆိုရဲကိစ္စကိုညီတော်သုံးပေါ်စဉ်းစားပါလို့ကျွန်တော်အနေနဲ့မေတ္တာခံဆရာကတော့နီကိုမချုပ်ခင်အခြေအနေနဲ့ပဲကြာလို့နီကိုမချုပ်ခင်ခုနကျွန်တော်ရှေ့မှာအရင်တပတ်လည်းပြောထားတဲ့ဒီဒီဘယ်လိုခေါ်လဲ NCA လမ်းကြောင်းလူတွေမျိုးတော်လှန်ရေးပါလာတာပေါ့နော်ကျွန်တော်ဒီပုတ်စီဆိုင်တဲ့အခုဘုမတိုက်ပွဲတွေကြီးကြပ်ဖြစ်နေတယ်နောက်အရင်တပတ်ပဲကျွန်တော်ပြောထားတဲ့မော်ဘယ်လိုပြောမလဲမော်ပြည်သိပ်ပါတီဆရာလားရှေ့တိုက်ပွဲပွဲပေါ်လာတယ်အခုပြည်သူစေတွေလည်းနဲ့သိပြီတော့တိုက်ပွဲရတော့ဖြစ်လာတော့မှတည်းနောက်ထူးလာကျွန်တော် SSPP ပေါ့နော်ဒီဒီပို့တော်လိုင်းဖွင့်နေတော်တော်နိစာလာမကြီးသူကလည်းတလောကဘဝတူနေတဲ့သူရပ်တည်မယ်အားလုံးလက်ခံတယ်ပြောတော့အဲ့ဒါတွေရောတော်တော်ထူးခြားတယ်ထင်တယ်အဲ့ဒီဒီအဲ့ဒီ NCA အနေထွက်လာတဲ့အဖွဲ့တွေရယ်ဘယ်လိုမြင်လဲဆိုအော်အဲ့ဒီအဖွဲ့ရှိတွေကတော့လွန်ကောင်းမှုနဲ့လာလာပြီးတွေ့နေရပါပြီအခုကကျွန်တော်တို့ဟုတ်တော်လိုင်းရင်အားစုအားလုံးကစူးစိမ့်မိကြတယ်เนาะဟိုးအားစုဒေါ်လာဆိုတာကမိုးပြဲဖဲခုံဒေတာကရောနောက်ပြီးတော့ကရမ်းပြည်သွေးเนาะကာလာလာဒเนาะအဲနောက်ပြီးတော့ရလာလာဖအဲ့ဒီအင်အားစုတွေအားလုံးကเนาะအခုကျွန်တော်တို့ PNL ပေါ့ဗျာเนาะအဲခေါက်ကတော့မဟုတ်ပါဘူးအဲ့ဒီကိုကခွန်မြင့်ထွန်းတို့ခွန်သူတွေရုပ်ရယ်ခွန်သူတွေနှုတ်ရယ်အော်မတိုက်ပွဲတွေခေါ်ဖော်တာအတော်လေးကိုပြင်းထန်လာပြင်းထန်မှုကဘယ်လောက်ထိရောက်လဲကျွန်တော်ဟိုးပုတ်အစီဆိုင်လောက်မှရင်ရပ်သွားမယ်ထင်တယ်ဒါပေမဲ့အခုဟိုးပုံးဒီကိုသူတို့ကတက်ပြီးတော့စီယုံလှုပ်ရှားတိုက်ခိုက်နေနေအနေထားတွေ့ရတဲ့ဝန်သားစရာပါဒါပေမဲ့စိတ်မကောင်းစရာတစ်ခုကတော့ဟိုးပုံးကိုစစ်ကောင်စီနဲ့အောင်ခံပြီးပေါင်းထားတဲ့စစ်တပ်နဲ့တော့ကျွန်တော်တို့အဲဒီပြည်သူ့စစ်အင်းအားများပြဟာကျွန်တော်ကားစီး90နဲ့ခိုးပုံးကိုဆင့်သွားတယ်ဆိုတဲ့တင်းကိုကြားနေရ။ဘာဖြစ်လို့လဲဆိုတော့ခိုးပုံးကိုမထိန်နိုင်လို့ချင်းတောင်ကြီးထိတက်လာတော့ပါဘူး။အဲ့ဒါကိုသူတို့ကမြင်တယ်။နော်။အဲ့တော့ဒီဘာပေါ့ဟိုဘိုးဖက်ဒရယ်ကောင်စီနဲ့ PNL ရဲ့လှုပ်ရှားမှုတွေကတော့အတော်အားရှိစရာကောင်းတယ်။သို့တော့အဲ့ဒီကိစ္စတွေမှာအဓိကကျွန်တော်မြင်တာကတော့ဘာလဲဆိုတော့ဒီ KNDF ပေါ့ဗျာ။ကရင်နီနော်အဲတပ်ဖွဲ့ကလည်းတစိတပိုင်းတော့ပါဝင်ပါလိမ့်မယ်ထင်ပါတယ်။သို့တော့ KNDF ကလည်းသူကလည်းသိမ့်ပဲရရှိတယ်လည်းနဲ့တော်များပါတယ်။ KNDF ကလည်းအဲ့ဒီပိုးအဖွဲ့တွေကိုခုနကပြောသလိုပဲ။လက်နဲ့အင်အားလူအင်အားကျွန်တော်တို့ဖြည့်တင်းပေးဖို့စစ်ကောင်စီကိုကျွန်တော်တို့တောင်ကြီးဒီမောင်းထုတ်ရေးကိစ္စကိုဥတီပြီးတော့ကျွန်တော်တို့လှုပ်ရှားလာမယ်အနေထားရှိတယ်လို့ကျွန်တော်တော့တွေ့ရပါတယ်။အဲ့ဒါလည်းကောင်းတဲ့ချက်ပါ။အဲ့ဒီထဲမှာကျွန်တော်တို့သူ့ရဲ့ခိုးပုံးရဲ့အလွန်မှာတော့ကျွန်တော်တို့ SSPP ရှိနေတာပေါ့ဗျာ။ SSPP ကလည်းအခုဒီအင်အားတွေနဲ့ပေါင်းစည်းပြီးတော့ကျွန်တော်တို့လှုပ်ရှားတိုက်ခိုက်မယ်ဆိုတော့အဲသဘောထားတွေကြားရတော့ကျွန်တော်ဝန်တာပါတယ်။ SSPP ကကျွန်တော်တို့ကအားကိုးရတာဘာလဲဆိုတော့ဒီဒေသလူလူစီယုံရင်းနဲ့လက်နဲ့ကဲအင်အားစုတွေအတွက်လက်နဲ့တက်ဆင်ပေးက SSPP မှာလဲเนาะဆက်သွယ်ကောင်းနေချိပါတယ်အဲ့ဒါတွေရနိုင်လို့ရှိရင်ကျွန်တော်တို့ဒီပို့ဒေတာလွတ်မြောက်ရေးဟာတောင်ကြီးအထိရောက်သွားနိုင်တယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အဲ့ဒီကနေဟိုအခုကတော့တောင်ပိုင်းတွင်နဲ့ဆင့်ကြည့်မယ်ဆိုလို့ရှိရင်လဲပျောက်ကြားလှုပ်ရှားမှုတွေကတော်တော်ကိုမြင့်တက်လာအဲ့ဒီထဲမှာတောင်ပိုင်းမှာအရေးကြီးဆုံးဖွဲ့ရတော့ KNU ပေါ့ဗျာ
ဟုတ်ကိုကန်ယူကတော့ကရင်ကရင်တစိတ်တတ်ထားတဲ့အဖွဲ့၄ဘွယ်လို့နော်ကန်ယူနော်အာ KNLB နောက်ကျွန်တော်တို့ဟိုဟာပေါ့ BGF နော်အဲနောက်ပြီးတော့ဟိုဟာပေါ့တော့ထူးရတယ်နဲ့ကြားစောက်ပါလာတယ်ဟာလေထူးတာပေါ့ဗျာသူကလက်နေအင်အားရောနော်ကျွန်တော်တို့ဘာနာရေးအင်အားရောတောင်းတင်းတဲ့အဖွဲ့နော်ဖြစ်တဲ့အခါကျတော့အဲ့တော့ဒလောကနော်ကျွန်တော်တို့အဲ့ဒီ KNU အတွင်းမှုပြောတဲ့သူတို့ကတော့မျိုးတွေမသိတော့ဘူးနေပြည်တော်ထိချစ်တက်မယ်ဆိုတဲ့ကိစ္စအခု KNU ရရှိထားတဲ့အင်အားနဲ့ဆိုရင်ဖြစ်နိုင်တယ်လို့ကျွန်တော်ကတော့ယူဆပါတယ်အဲ့ဒါကြောင့်အဲ့ဒီဖွဲ့၄ဖွဲ့နော်ကရင်မျိုးသားအတွက်တိုက်ပွဲဝင်ပဲကရင်တပ်မတော်ကြီးပေါ်ပေါက်လာပြီးဆိုရင်တော့ကျွန်တော်တို့နေပြည်တော်မှာငလင်လှုပ်ပြီးပဲကျွန်တော်ကတော့သဘောထားပါတယ်နော်အဲ့ဒါဆိုရင်တော့2024ခုနှစ်ဟာကျွန်တော်တို့အောင်ဝဲခံမယ်ຫນွေဥတော်လိုင်းရေးအဆုံးသတ်မဲ့နှစ်နော်ဆရာနာရှင်စနစ်ဖြတ်သိမ်းပြီးတော့ကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီနိုင်ငံထူထောင်ရေးအတွက်နော်အုတ်မြစ်ချတဲ့နှစ်ဖြစ်လိမ့်မယ်လို့ကျွန်တော်ကတော့ယူဆပါတယ်ခင်ဗျโอเคโอเคโอเคซีนังไงอยู่ครับตัวอุตสนาเจซูทุกท่านครับ